Ukraine နိုင်ငံအရှေ့ပိုင်းခါကစ်မြို့အနီးမှာပြီးခဲ့တဲ့စက်တင်ဘာလ25ရက်နေ့ကလေတပ်စစ်လေယာဉ်တစ်စင်းပြတ်ကျခဲ့တဲ့အတွက်စစ်တပ်ဗိုလ်လောင်းတွေအပါအဝင်အနည်းဆုံးလူ22ဦးသေဆုံးခဲ့ပြီးအခြားလူ2ဦးအပြင်ထဏ်တရာရရှိခဲ့တယ်လို့ပြည်ရေးဝန်ကြီးဌာနကပြောပါရယ်စစ်လေယာဉ်ပြတ်ကျမှုကြောင့်သေဆုံးသူအရေအတွက်ကိုပြည်ရေးတူဝန်ကြီးအန်တိုဂျာရက်ချမ်ကိုက AFP ကိုအတည်ပြုသွားခဲ့တယ်လို့ဒီဖြစ်စဉ်ဟာထိတ်လန့်တုန်လှုပ်စရာကောင်းတဲ့ဖြစ်ရပ်တစ်ခုဖြစ်တယ်လို့ပြောသွားခဲ့ပါရယ်ဒါပြင်လေယာဉ်ပြတ်ကျရတဲ့အကြောင်းအရင်းကိုစုံစမ်းစစ်ဆေးနေတယ်လို့သူကဆိုပါရယ်တောင်ဝင်ရှိသူတွေဆိုရှယ်မီဒီယာပေါ်မှာထုတ်ဖော်ခဲ့တဲ့လေယာဉ်ပြတ်ကျမှုဗီဒီယိုတစ်ခုထဲမှာတော့ Antonov 26တဲ့ပို့ဆောင်ရေးလေယာဉ်ရဲ့တငွေ့ငွေ့လောင်ကျွမ်းနေတဲ့အပြက်အစီးတွေကိုပြသခဲ့ပါတယ်။သေဆုံးသူအများစုကခါကစ်မျိုးသားလေတပ်တက္ကသိုလ်ကကျောင်းသားတွေဖြစ်ပါတယ်လို့ယူကရိန်းလေတပ်ကထုတ်ပြန်ချက်တစ်စောင်ထုတ်ခဲ့ပါတယ်။ပြတ်ကျသွားခဲ့တဲ့လေယာဉ်ပေါ်မှာလူ29ဦးလိုက်ပါသွားတာဖြစ်ပြီးဗိုလ်လောင်း20ဦးနဲ့လေယာဉ်အမှုတန်း9ဦးတို့ဖြစ်တယ်လို့အဲ့ဒီမှာဖြည့်စွက်ပြောထားပါတယ်။22ဦးကတော့သေဆုံးခဲ့ပြီးဖြစ်ကြောင်းအတည်ပြုထားပြီးဖြစ်က2ဦးတန်ရာရရှိခဲ့ပြီးအခြား3ဦးကိုတော့ရှာဖွေမှုတွေဆက်လက်လုပ်ဆောင်နေတယ်လို့အရေးပေါ်ကယ်ဆယ်ရေးဌာနကပြောပါရယ်ဒဏ်ရာရထားသူတွေကစိုးရိမ်ရတဲ့အခြေအနေမှာရှိနေတယ်လို့ဒေသဆိုင်ရာအုပ်ချုပ်ရေးမှူးအိုလက်စီကူချာက Facebook မှာရေးသားထားပါရယ်ဒီလေယာဉ်ပြတ်ကျမှုဖြစ်စဉ်ဟာဆိုးဝါးလာတဲ့ဖြစ်ရပ်ဆိုးတစ်ခုဖြစ်တယ်လို့ Ukraine သမ္မတ Volodymyr Zelensky ကပြောခဲ့ပြီးသူဟာစက်တင်ဘာလ26ရက်နေ့မှာခါကစ်ဒေသကိုကိုရိုင်းသွားရောက်မယ်လို့ပြောခဲ့ပါတယ်။ဒီဖြစ်ဆိုဖြစ်ခဲ့တဲ့အကြောင်းအရင်းတွေဒါနဲ့ပတ်သက်တဲ့အခြေအနေတွေအားလုံးကိုစုံစမ်းစစ်ဆေးဖို့ကော်မရှင်တရက်ကိုကျွန်တော်တို့အစောတနင်္လာဖွဲ့စည်းလှုပ်ဆောင်နေပါပြီလို့သူက Facebook မှာရေးခဲ့ပါတယ်။လေယာဉ်ကတော့ချူဝေးစစ်ဘက်လေတပ်စခန်းကနေ1ကီလိုမီတာ 1.2 မိုင်အကွာအဝေးနေရာမှာဒေသစံတော်ချိန်ည8:50မိနစ်Greenwich စံတော်ချိန်18:50မိနစ်ခန့်မှာပြတ်ကျခဲ့တာဖြစ်တယ်လို့အရေးပေါ်ကယ်ဆယ်ရေးဌာနကပြောပါရယ်။အရေးပေါ်ကယ်ဆယ်ရေးဌာနကထုတ်ဖော်ခဲ့တဲ့တပ်ပုံတွေထဲမှာတော့အမားသားကောင်းဆောင်တွေစောင်းထားပြီးရောင်ပြန်ဝတ်စုံတွေနဲ့မိသက်သမားတွေဟာပြတ်ကျလေရင်အပြက်အစီတွေကိုရေရီနဲ့ဖျန်းနေတာကိုတွေ့ခဲ့ရပါရယ်။